အားလုံးမိတ်မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာခုညနေမှာကတော့ဒီ Google Share လေးကတင်ပေးထားတဲ့သတင်းတစ်ပုဒ်ကိုကျွန်တော်တင်ပေးချင်တာဖြစ်ပါတယ်အဲ့ဒါကဘာလဲဆိုတော့မဘိန်းမြို့ကို KIA နဲ့ပုံပေါင်းတစ်ဖက်ဝင်တွေကအလုံးစုံတင်ပေးလိုက်ပြီဆိုတဲ့သတင်းမျိုးဖြစ်ပါတယ်ခင်ဗျာပြီးပြီဆိုရင်မနေ့ကတင်ပေးထားတဲ့ Man City ဒေသပေါ့နော် Man City ဒေသမှာသူတို့ထိုးစစ်ဆင်တဲ့အခါမှာပေါ့နော်စစ်သားမြန်မာစစ်တပ်ကစစ်သား25ဦးပေါ့နော်ဖမ်းဆီးရမိတဲ့တဲ့ရဲသူတို့ရဒီနယ်ထဲမှာပေါ့နော်သူတို့မန်စီနယ်ထဲမှာလမ်းပတ်ဆက်သွယ်ရေးအတွက်မွေးထားတဲ့မြင်း44កောင်ပေါ့နော်အဲ့ဒီဟာတွေမှာဖိသိမ်းဆည်းရမိဆိုတဲ့တဲ့လေးကိုကျွန်တော်တင်ပြသွားမှာဖြစ်ပါတယ်ဒါအပြင်နောက်မှာဘိုးကြီးနယူးမြူစီကတော်လိုင်းတသားတွေဆူချတဲ့ဟာတွေရဲ့နောက်ဆုံးမှာတော့ပေါ့နော်ထုံးစံအတိုင်းပဲဘောမရက်ကကလောင်နေတဲ့ဗီဒီယိုတစ်ပုဒ်ပါကျွန်တော်ထည့်ပေးထားပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီနေ့တဲ့လေးတွေကိုအစအဆုံးတွားကြည့်လိုက်အောင်နော်တမင်းမင်းပလိပိုးကြပ်နေပလိတပ်ပလိတပ်ငါငါဆီကမ္ဘာရေတက်ဖို့ရတက်ဆက်တက်ရှင်လေးဆက်နဲ့ဦးနောက်ဆုံးလက်နဲ့ချပြီးညံ့ခံလိုက်ကြပါလေမပင်းရေစကန်ကုမ္ပဏီကလေးကစတဲ့တိုင်ရခဲ့ပြီးယနေ့21ရက်နေ့မှာ KIA နဲ့ပူပေါင်းအဖွဲ့တွေကတင်ပိုက်လိုက်ကြပါလေတဲ့တရင်ထုတ်ဖြစ်ပါလေနော်မပင်းရေစကန်ကိုတင်ပိုက်ရရှိသွားပါတော့နော်ဗီဒီယိုလေးကညံ့နေကြရတော့ကျော်မြင့်လို့ဘယ်လိုတင်လာမှာတော့မသိဘူးနော်ခု loss ရဲ့နောက်တစ်ခုချန်ပီယံနယ်မြောက်ပိုင်းမှာရှိတဲ့မပင်းမျိုးကို KIA နဲ့ပူပေါင်းတက်ဖွဲ့ကဒီကနေ့အလုံးစုံတင်ပိုက်လိုက်ကြပါလေမပင်းမျိုးမှာအင်ဂျင်900ခန်းလောက်နေထိုင်ကြပါလေတဲ့ဘာလို့ဒီလိုမှတကယ်စစ်ဖြစ်နေတာလဲနော်တော်တော်လေအနီနာရွာပေါင်း17ရွာလောက်တော့ရှိပါလေတဲ့လူဦးရေအများဆုံးပါလေလူပေါင်း3000လောက်နေထိုင်နေတဲ့မြို့ငယ်တစ်မြို့ဖြစ်နေပြီးမြန်မာစစ်ဘက်ကအဆိုပါမြို့မှာတရင်ရဲစခန်းလောက်ပဲရှိတယ်လို့ဆိုကြပါတယ်။တိတ်ပြီးတော့သူတို့အများကြီးထားတာဆိုတော့တိုက်ပွဲကတော့20ရက်နေ့မှာအင်အား900ကျော်လောက်နဲ့စတင်တိုက်ခိုက်ခဲ့ကြပါတယ်။ဒရုန်းစီစီကိုအသုံးပြုခဲ့ပြီးခဲ့ကြတက်ယူကြပါလေအဲ့တော့ drone စေစီလောက်နဲ့ပါ wifi တိုက်ခိုက်ကြတာပေါ့နော်ကဲညနေကြရင်တော့ဘယ်လိုသတင်းတွေလောင်းလဲမသိကြုံဟိုဘက်ရွက်ကွက်ကလူတွေရတော့နော်โอเคနောက်တဲ့သတင်းတစ်ပုဒ်ကတော့ဒါတော့မနေ့ကပေါ့เนาะမနေ့ကဒီမန်စီဒေသမှာပေါ့เนาะမန်စီကိုတိုက်ခိုက်သိမ်းပိုက်တဲ့ဗီဒီယိုဖြစ်ပါတယ်ပေါ့เนาะအဲ့ဒီမှာစစ်သား25ယောက်လက်ဖမ်းဆီးခံရတာပေါ့เนาะအဲ့ဒီအကြောင်းလေးကိုချက်ကျွန်တော်တရားဖို့ပြပါမယ်เนาะမန်စီမှာနေ့အကြာတိုက်ပွဲဖြစ်ပွားပြီးနောက်မြန်မာစစ်ဘက်မှာ25ဦးဖမ်းဆီးခြင်းခံရပါတယ်တဲ့ဒီမှာနော်ဗီဒီယိုဖိုင်နဲ့တကွာเนาะဟိုနာမောခေါ်ဟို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 
ခါဒီဘုခါဒီဘုချက်ကတော့ဝဲနော်မဆက်အကြိုက်တက်တယ်နော်ကဲဒီမှာဗီဒီယိုနဲ့တကွာချပြထားတယ်နော်ဒီမှာမြင်းနေ၄၀နဲ့၄កောင်ဖမ်းမိထားတယ်ဟာထို့အပြင်ညီမစစ်တပ်ဖက်မှာလမ်းဘတ်ဆက်တွေအတွက်မွေးမြူထားတဲ့မြင်း၄၀လေးកောင်ကိုကိုင်အေးမှာတိတ်ယူရရှိပြီးကြောင်းပြောဆိုပါတယ်တဲ့နေတာမဟုတ်နော်၄၀လေးកောင်ဆိုလမ်းဘတ်ဆက်တွေသုံးပြီးထားပါနော် ကားသွားလို့မရတဲ့နေရာမှာအသုံးပြုဖို့ထင်ပါတယ်နော်။ဒါတော့မန်စီမှာ25ရောက်ဖန်းစီရတယ်။နောက်ပြီးတော့မြင်း44កောင်ဖန်းစီရမယ်ဆိုတဲ့ဒရင်ပဲဖြစ်ပါတယ်ဗောနော။ Okay, ဒါတော့တခုကတော့ဝန်သားစီရပါဗောနော။ဘိုးကြီးနေမျိုးစင်ကဖေခုံတီဖေခုံမာတော့ကဗောနော။ဖေခုံရဲစခန်းကိုတိုက်ခိုက်သိမ်းပိတ်တဲ့အဖွဲ့တွေပေါ့ဗောနော။စုချင်းမြင်းတဲ့ဗီဒီယိုဖိုင်လေးပေါ့နော်။မနေ့ကလေးကတော့ပေါ်နေတာဗောနော။ကျွန်တော်ဒီနေ့မှတင်ပေးနိုင်တာဖြစ်ပါတယ်နော်။ကျွန်တော်အခုဒါဇန်နဝါရီဒုတိယပတ်ထဲမှာဖေခုံမြို့ကဖေခုံမြို့မှာရဲစခန်ပြည်သူ့တော်လှန်ရေးတပ်ဖွဲ
တော်လိုင်းတက်ဖွဲ့တွေကိုပြည်သူဂုံပြူတဲ့ဂုံပြူငွေတွေထဲကကျွန်တော်15သိန်းကျပ်လာရောက်ဂုံပြူပေးရတာဖြစ်ပါတယ်အပြည်သူတရားလုံးကဒီထက်ပိုပြီးတော့ချီးမြှောက်ခြင်းစိတ်ရှိကြပါတယ်ဒါကျွန်တော်ယုံကြည်ပါတယ်ဒါမဲ့အသွာလာဆက်သွယ်မှုအခက်အခဲပို့ဆောင်မှုအခက်အခဲတွေကြောင့်ဒီလောက်လေးနဲ့ပဲကျွန်တော်တို့ပေးရအောင်စိတ်ထဲတော့မတတ်မတာရှိပါတယ်နည်းတဲ့များလို့သဘောမထားပါနဲ့ပြည်သူများကဒီထက်ပိုပြီးတော့ဂုံပြူခြင်းစိတ်ရှိတယ်လို့ကျွန်တော်တို့သိပါတယ်ဒါလေးကိုလက်ခံပေးပါဗျာနော်ဟုတ်ကဲ့ပြီးတော့ဆက်ပြောချင်တာကအခုတော့ဆိုရင်ဖေခုံမျိုးပါဝင် Rycor Demo ဆိုဒီကရင်ပြည်နယ်တဲကမြို့တော်တော်များများကိုတော်လိုင်းတက်ဖွဲ့တွေကတဖြည်းဖြည်းနဲ့အခုဆိုရင်အောင်ပွဲတွေနဲ့အတူစင်ငယ်ရယူသိမ့်ပိုက်အောင်မြင်လာခဲ့ပြီဖြစ်ပါတယ်။အဲတော့ပြည်သူတွေအနေနဲ့မြို့တော်လိုင်းရဲ့အဆုံးသက်ကာလအခြေအနေဖက်စစ်အကြမ်းဖက်စနစ်ဖက်စစ်အကြမ်းဖက် institution ရဲ့နောက်ဆုံးပြိုကွဲအကြောင်းထပြီးတော့တို့ချင်းညာထဲမှာလည်းဖြုတ်ထုတ်တက်တွေလုပ်နေဆိုတာကိုအားလုံးသိမှာပါ။အခုတို့ဒီဟိုအုပ်ချုပ်သွားခဲ့တဲ့ဆိုတဲ့ဓာတ်ကစားမှုကိုလည်းဖြုတ်ပလိုက်တယ်။အရှေ့ပိုင်းတိုင်းရဘခတိုင်းမှုကိုလည်းမနေ့ကဖြုတ်ပလိုက်တယ်။သူတို့ဘလို့မှစစ်ကမနိုင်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 တာအကြောင်းမရှိတော့မတရားမှုကိုကျူးလွန်တဲ့သူတွေအာဏာရှင်စနစ်ကြီးပြိုပြတ်တော့မဲ့အခြေအနေမှာကျွန်တော်တို့ပြည်သူတရားလုံးဟာအခုလို Federal Democracy နိုင်ငံတော်တည်တည်ဆောက်နိုင်ရေးအတွက်ကိုအသက်ကိုခန္ဓာအားလုံးပေးဆက်ပြီးတော့ပါဝင်ဆင်နွဲတွေတဲ့တော်လိုင်းသမားတွေကိုစိတ်အားခွန်းတော့ကိုအားငွေအားအားလုံးနဲ့ပူးပေါင်းကူညီပြီးတော့မြို့သိမ်းနိုင်ငံသိမ်းတနိုင်ငံလုံးပြည်တော်စုနိုင်ငံတော်တည်ကြီးထီထောင်နိုင်တဲ့အထိကိုကျွန်တော်တို့အားလုံးဆက်လက်ကူညီဝင်ရန်ပံ့ပိုးပေးသွားကြဖို့ကျွန်တော်နှိုးဆော်ပါတယ်ဒါကြောင့်ဒီလူလူတရားလုံးကိုအခုပါဝင်ကူညီပေးခဲ့တဲ့ဂျပန်နိုင်ငံကကိုစိန်လင်းဦးအပါဝင်ပေါ့နော်ဒီထဲမှာ၈သိန်းခွဲလောက်ကကိုစိန်လင်းဦးပါပါတယ်အဲ့တော့ကျွန်တော်ရှိရတဲ့စိတ်ကူညီပေးခဲ့တဲ့မိတ်ဆွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ဒါဒီကတော်လိုင်းသမားအားလုံးကိုထိခိုက်ဒဏ်ရာရရှိခဲ့တဲ့သူကိုလည်းကူညီဆောက်ရှောက်ရေးမှာဒါလေးကိုအသုံးပြုပေးပါလို့ကျွန်တော်မေတ္တာရင်ခံပေးမှာနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ပြီးတော့အခုထွေဦးရုံးမှာပြည်သူစစ်ပေးဆောင်ပြည်သူတွေကိုနိုင်ငံတကာကူညီထားတဲ့ပစ္စည်းတွေကိုတလွဲတုံပြီးတော့ခိုးဝဲလူရဲ့တင်ထားတဲ့မှတ်တမ်းကိုကျွန်တော်တို့သွားကြည့်သွားရိုက်ကြည့်လိုက်ပါဦးမယ်ကျေးဇူးတင်ပါတယ်ကဲမနော်အဆုချတာတော့အရင်တော့မများသေးဘူးပေါ့နော်ဒါပေမဲ့လည်းဒါတတ်နိုင်တယ်လို့သူဘက်ကနေလည်းလုပ်ပေးရတာပေါ့နော်အဲ့တော့ဒေါ်လာရင်းမှာတော့ဒီလိုမျိုးပြည်သူတွေဘက်ကပေါ့နော်နိုင်ငံခြားပြည်သူတွေလည်းအဲ့လိုမျိုးအများအားဆက်ပါနေမယ်ဆိုရင်တော့နိုင်ဖို့တော့တေချာတော့ဖြစ်နေပေါ့နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်နောက်ဆုံးဗီဒီယိုကတော့ဒီဒေါ်လာရင်းမှာဒေါ်လာရင်းပြည်သူတွေကအများအားနိုင်နေတဲ့အကြောင်းရင်းဒီဟုတ်ကဲ့နောက်ဆုံးတစ်ပုဒ်ကတော့မပူတူကဒီတော်လိုင်းရေးမှာတော်တော်လေးကိုလောင်နေတာတွေ့ရပါတယ်မနော်။ဒါဆိုသူတို့ဘက်ကအရှုံးကြီးပဲဖြစ်နေတာပါသွားပြီပါသွားပြီဆိုးအောင်တွေဖြစ်နေတာကြတော့ဘယ်လိုမျိုးလောင်ထားလဲဆိုတဲ့ဗီဒီယိုလေးကိုကျွန်တော်တို့တွားပြီးမှကြည့်လိုက်အောင်ပါ။အားမျိုးကြီးစစ်ပွဲတစ်ပွဲရဲ့အဆုံးဖြတ်ကစစ်လက်နက်ကပဲအဓိကကြတာမဟုတ်ပါဘူး။စင်ရားကလည်းအဓိကကြပါတယ်။လက်ရှိကျွန်တော်တို့နိုင်ငံရေးအခင်းကြီးမှာဆိုလို့ရှိရင်တော်တော်ကစင်ရားတွေအများကြီးဆုံးရှုံးသွားတယ်။နော်လူသားရင်းမြစ်တွေဆုံးရှုံးသွားတယ်တပ်မတော်သားတွေများစွာပြီးဆက်ခဲ့ရတယ်။ရှမ်းမြောက်ဒေသမှာဆိုလို့ရှိရင်မြို့ပေါင်းများစွာကိုလက်လွတ်ဆုံးရှုံးခံရပြီးတော့လာရှိုးတစ်မျိုးပဲကျန်ပြီးဂျန်နရီကုန်လုံးအကြမ်းဖက်လောက်ကိုကြောက်ရောက်သွားတယ်။ကိုယ့်ဘက်ကတော့စစ်တင်အင်အားတွေလျှော့လာပြီးတော့အကြမ်းဖက်အဖွဲ့တွေဘက်ကစစ်တင်အင်အားများတဲ့များလာတယ်တိုးတဲ့တိုးလာတယ်။ဘာကြောင့်လဲ။သူတို့တွေကမျိုးတမျိုးကိုရပြီဆိုတာနဲ့ရွာတရွာကိုရပြီဆိုတာနဲ့အဲ့ဒီမျိုးအဲ့ဒီရွာမှာရှိရဲ့နော်အသက်73နဲ့74နှစ်အရွယ်ကစပြီးတော့ယောက်ျားလေးမိကလေးမန်သမီးကိုတတသက်စူးစောင်းတာအဲ့ဒါကြောင့်မို့လို့သူတို့ကတော့ကြရီရှောက်ပြောရနော်အဲ့လိုမျိုးထက်တကယ်တော့လူတွေက
သူတို့မသိတာတကွာရွာတွေကိုဘုံကျဲတယ်ပြီးသူတို့နှိပ်ဆက်တယ်ဆိုရင်အဲ့ဒီနှိပ်ဆက်ခံရတဲ့လူတွေကအလိုလျောက် PDF ဖြစ်လာတယ်ဆိုသူမသိဘူးနော်အဲ့တော့သူတို့ဘုံကျဲလိုက်လေလေအဲ့ဒီဒါ PDF ဖြစ်သွားလိမ့်မယ်ပေါ့နော်အဲ့ဒါမျိုးတွေဖြစ်နေတာတနည်းအားကိုမြို့တရွာတရွာကိုဘုံကျဲတယ်ဆိုရင်အဲ့တရွာရွာကလူတော်များများကဒီ PDF ဖြစ်ဖို့ဖြစ်သွားကြတယ်ပေါ့နော်အဲ့တော့ဒါမျိုးတွေကိုသူတို့ကနားမလဲဘူးနော်ဘယ်နေရာဥမာဘယ်နေရာမှာဘယ်နေရာပဲတည်တည်မြို့တမျိုးရပြီဆိုတာနဲ့အင်အားကငကိုအင်အားအတိုင်းပြန်ပြီးတောင်းနေသွားတယ်နော်အဲ့ဆိုဒီမျိုးကိုသိမ့်မယ်အဲ့ဒီမျိုးမှာမျိုးဆောင်တက်ဖြစ်ခြံထားတယ်နောက်ထပ်တစ်မျိုးကိုထပ်သိမ့်မယ်သိမ့်ပြီးတော့ရလို့ရှိရင်တက်တာစစ်စူးဆောင်မယ်ပြီးရင်မျိုးဆောင်တက်ဖြစ်ခြံမယ်နောက်ထပ်မျိုးတစ်မျိုးကိုဆက်သိမ့်မယ်အဲ့ဒီပလန်တိုင်းသွားနေတာလက်ရှိမှာဆိုလို့ရှိရင်အဲ့ဒီမြောက်သုံးကောင်ဖွဲ့ကစစ်တီအင်ကအစ်အနည်းဆုံးက3000နဲ့4000ကျော်မှရှိတယ်ဘာကြောင့်လဲချမ်းမြောက်မှာလက်လွတ်ဆုံးရှုံးခဲ့တဲ့မျိုးတွေကနေတာမှမဟုတ်တာစစ်မျိုးတစ်မျိုးကိုစစ်တီအင်ကအစ်ဆိုပြီးတော့သူကတက်တာအစ်ပေါ့နော်တက်တာအစ်3000စူးဆောင်နိုင်တယ်ထားလိုက်16မျိုးဆိုရင်ဘယ်လောက်ဖြစ်သွားမလဲသူတို့မှာစင်ညာအနည်းဆုံး3000နဲ့4000ကျားမှရှိတယ်။ဒါပေမဲ့เนาะလက်ရှိကိုတက်မတော်ဘက်ကရောစစ်တင်ညာတွေရောင်းနေလာတယ်။ဒါကလည်းစစ်ပွဲတစ်ပွဲအဆုံးပြတ်ဖြစ်တယ်။เนาะနောက်အပြင်တဒါပြင်စစ်ကိုအချိန်ဆွဲပြီးတိုက်နေခြင်းဟာဟုတ်တယ်ရှုံးတော့မှာအဆုံးပြတ်ဖြစ်တော့နေတယ်။စစ်ကိုစစ်နဲ့တူအောင်တိုက်ပြီးအချိန်မဲမဲမဖြစ်ဖဲနဲ့စစ်ကိုမျောပြီးတော့ဆွဲပြီးတော့အချိန်ယူပြီးတိုက်နေတာဒီအကြမ်းဖက်သမားတွေကိုလူရင်းရလက်နဲ့အင်အားစောင့်စူးစီးလို့ရအောင်အင်အားတောင်းနေအောင်လုပ်ပေးတာ ਨੇ ဘူးပဲเนาะလက်ရှိဒီတော့မှာဆိုလို့ရှိရင်လက်ရှိထဲမှာဆိုစစ်ကိုချိန်ဆွဲပြီးတိုက်နေတယ်เนาะဟိုတချို့တွေမှာဆိုလို့ရှိရင်လည်းပဲလုံးဝဟိုရိုးရိုးတန်းတန်းပေါ့เนาะလုံးရိုးလုံးထင်ဆိုင်ပဲရှေးရိုးဆွဲလမ်းစဉ်တိုင်းပဲပထမဆုံးဘာလုပ်မလဲလက်နဲ့ကြီးနဲ့ပြစ်မယ်လက်နဲ့ကြီးနဲ့ပြစ်မယ်ပြစ်မယ်ပြစ်မယ်လက်နဲ့ကြီးနဲ့ပြစ်ပြီးမှနောက်ကနေပြီးအင်အားအလုံးကြီးနဲ့တက်တယ်ဒီဟာကိုနောကျင်အောင်တိထားတဲ့အကြမ်းဖက်အဖွဲ့တွေကတပုံတွေကဘာလုပ်လဲလက်နဲ့ကြီးပြူဝကုန်းတွေကိုအရင်တိုက်လိုက်တယ်အဲ့တော့လက်နဲ့ကြည့်ဘီဝါကုန်းတို့သူတို့ကအင်အားအလုံးကြီးနဲ့ဝင်တိုက်လိုက်တော့လက်နဲ့ကြည့်ဘီဝါကုန်းကြီးကျသွားပြီဆိုတာနဲ့တက်မတော်ကထိုးစစ်မအောင်ခံစစ်မှာပေါ့ဘာမှလုံးလို့မရတော့နော်လက်ရှိမှာဆိုလို့ရှိရင်တခြားဘက်ဖွဲ့ရတာအင်အားနေတောင်းနေပြီးတော့ထိုးစစ်တွေဆင်းနေပြီးမှလက်ရှိနာဆာကအဆောင်ဆိုးရဘက်ကထိုးစစ်တနည်းအားမှမဆင်းနိုင်ဘူးလှုပ်ရှားစစ်လည်းမရှိဘူးလှုပ်ရှားစစ်မရှိဘူးထိုးစစ်မဆင်နိုင်ဘူးခံစစ်ပဲရှိတဲ့အတွက်နည်းမျိုးကိုမချက်တွင်နိုင်ဘူးအစိုးရကတမတော်ကနည်းပြီးမချက်ထွင်နိုင်မှုဆိုတာနဲ့တပုံကနည်းပြီးချက်ထွင်လာမှာပဲဒါကြောင့်မလို့အရှိတရားမှန်တရားဒီနာဆာကအစိုးရကဧည့်ဆောင်အစိုးရကနည်းပြီးဒီကျင်းတဲ့အကျင်းလာပြီးတော့အကြံဖက်ဖွဲ့တွေကနည်းပြီးချက်သွဲတဲ့ချက်လာတယ်ဒါကြောင့်မလို့ရှိရင်တော့တချို့မြို့ရွာတွေမှာဆိုလမ်းပေါ်မှာပေါ်ပေါ်တင်တင်စစ်စစ်ရေးဂိတ်တွေဖွင့်ပြီးတော့ဂိတ်ကြီးတွေကောက်နေရဆက်ကြီးတွေကောက်နေရတွေကဒါတွေကလူမလေးခွေးမလန့်ဖြစ်လာတယ်ဒီလိုမျိုးအခြေအနေမှာတော့မှာပဲနာဆာကဧည့်ဆောင်အစိုးရကထုတ်ပြန်တယ်အစိုးရဆိုတာကအကြံဖက်ကိုနှိမ်နင်းတာအကြံဖက်သမားကြတော့တော်လှန်တာဒါကိုအစိုးရကိုယ်တိုင်ကအမေအင်အားတွေတောင်းတရအောင်လုပ်ပါမယ်လက်နဲ့တွေတက်ဆင်ပေးရမယ်ဒါအပြင်တချို့လာလို့ရှိရင်မိမိရဲ့နိုင်ငံတော်ကာကွယ်ဖို့အတွက်ချုပ်ချာအာဏာကာကွယ်ဖို့အတွက်တရားဥပဒေမပြေကွဲဖို့အတွက်အကြံဖက်သမားတွေကိုနှိမ်နင်းဖို့အတွက်စစ်မှုထမ်းကြင်ကြရတယ်ဟုတ်တယ်နိုင်ငံတော်ကာကွယ်ကြဒါပေမဲ့သူတို့ကအချိန်လေးကြောက်နောက်ရှိနေတယ်အများနဲ့စစ်မှုမှန်းတာဒါဆိုရင်အစိုးရအနေနဲ့ဘာလုပ်တင်လဲယာယီစစ်မှုထမ်းတွေခေါ်တင်တယ်ยายสมุนันนี่ขอมาให้ส่วนรู้ရှင်ตู้ตั่วแหละสินดีแหละโก้ตั่วแหละสินเนี่ย2คู่2แผ่แหละอโจชีโนနိုင်ငံတော်ရဲ့တရားဥပဒေစိုးမိုးအေးမှာလဲပဲထောက်ကူပြုနိုင်တယ်အဲ့ပဲยายสมุนအကောင်းဆုံးကတော့เนาะဥစားစစ်သားရရှိနိုင်မှုအမြန်ဆုံးနီးလမ်းပေါ့เนาะကျွန်တော်ဒီကနေအကြံပေးတာပေါ့မမသာဘုံကြီးဒီအားလုံးကိုစစ်တဲထက်လိုက်အဲ့ဒါအမြန်ဆုံးရလိမ့်မယ်ဥဒဏ်နေခေါ်တင်နေပြန်သွားစုဆောင်နေရပါပြည်သူစစ်ခေါ်တဲ့နေရာမှာလေတချို့ကတော့အသက်ရွယ်ရတော့50 50 60ဖြစ်နေဒါပေမဲ့စိတ်တက်တက်ကတက်ကြွရနေလေခန္ဓာကိုယ်ရလည်းကြမ်းပါတယ်ဆိုရင်ဒီလိုလူမျိုးတွေကိုလည်းဥစားပေးလို့ခေါ်တင်တယ်ကဲဒီတဲ့ရတော့သူပြောတဲ့ပုံစံရဆိုတော့ဒီဖိုးကြီးပါစစ်တဲခေါ်တဲ့အချိန်ဒီမှာရှိတယ်ပေါ့နော်50 60ဆိုနေတာမဟုတ်ဘူး60ဆိုရင်ပြင်ဆင်ရတဲ့ယူနေတော့ဒီစစ်မှုတန်းလည်းမခေါ်ဘူးအဲ့ဒီတွေနောက်တွဲမှာနောက်ကျောမလုံတဲ့အတွက်ရှေ့တန်းဝင်စင်ရမပုံနိုင်ဘူးဒီအင်ရအောင်ဖြည့်ရှင်းဖို့တဲ့ဆိုလို့ရှိရင်ဒီချိန်မှာအခုချိန်တွင်တော့တော်တော်နောက်ကျနေပြီနောက်ပြည်သူစင်ကိုဖွဲ့ရမယ်လက်နဲ့ရရတက်ဆင်ပေးဖို့လိုအပ်တယ်ရရစစ်မှုတန်းတွေခေါ်ဖို့လိုအပ်တယ်အစိုးရအနေနဲ့ကတကားဖွင့်ထားမှာပြည်သူကပူးပေါင်းလို့ရမှာအစိုးရကတကားမဖွင့်ဘဲနဲ့ပြည်သူကဘယ်ကူမှသွားပြီးပူးပေါင်းလို့မရဘူးနော်ဒါပေမဲ့ပြည်သူစစ်ဆိုတဲ့နေရာမှာလေအခုလက်ရှိဘူရိုင်းအနောက်ခြမ်းမှာပေါ့နော်ဘူရိုင်းနောက်ခြမ်းမှာကြေးဝါတွေမှာပြည်သူစစ်ဖွဲ့ဖို့ဆိုပြီးတော့တရင်နေရှိတယ်ကောလာဟာလာရှိတယ်အဲတချို့ကြတော့လည်းပဲဟိုစကားဆိုတဲ့အတိုင်းကားသွားတာပေါ့နော်ရွာတရာကိုအဲ30 50မဖြစ်မနေပြရမယ်တချို့ကအဲကြေးလက်တွေမှာဆိုလို့ရှိရင်တက်မတော်ထောက်ခံတာတွေမဘာသာတွေမျိုးသားရေးတွေဒီမိုကရေစီတွေဖက်ဒရယ်လက်ဗရယ်တွေသူတို့နားမလဲဘူးသူတို့တည်တာနှစ်ခုပဲအနည်းနဲ့အစိမ့်အဲ့တခါတော့အဲ့ကြိလက်တွေမှာအနီရရှိသူအစိမ့်နေရှိဒါပေမဲ့ဒီအစိမ့်နေရပြည်သူစစ်တပ်မဝင်ရဘူးဝင်ကျင်နေမဝင်ရဘူးဘာကြောင့်လဲအစိုးရကသူတို့ကိုအစိမ့်ရောအနီရောပန်းအောင်ရော orange color ရောအကောင်ဆုံးကဘာလို့မဝင်ရတော့နော်ယုံကြည်လို့အစိုးရပေါ်မှာ
ပြည်သူလူတွေယုံကြည်မှုကအားနည်းလာလို့အစိုးရကငါတို့ကာကွယ်ပေးနိုင်မှာမဟုတ်ဘူးငါတို့ပြည်သူစစ်တဲ့ဝင်တိုင်းလို့ရှင်ငါတို့ကပီဒီအက်ကတားပောင်ဖြတ်သွားမယ်ငါတို့ကိုလာတတ်ပါလို့လက်ရက်ခေါ်သူတို့ဖြတ်သွားနိုင်မယ်ဒါကြောင့်မို့လို့အဲ့ဒီအတွေးတွေနဲ့ကြောက်စိတ်တွေနဲ့နောက်ပြည်သူစစ်တဲ့ဝင်ကျင်တဲ့လူတွေကိုအစိုးရအနေနဲ့ကလောက်ပိုင်ခွင့်ပေးထားမှရမယ်လောက်ပိုင်ခွင့်အပြ
တော့တေချာပါဘူး။ဘာကွယ်မှမရှိဘူး။ဘာကွန်ကြီးထောက်ပံ့မှုမှမရှိတော့မျက်မြင်ကိုယ်တွေ့တဲ့အခါကျတော့ပြည်သူစစ်တပ်ဝင်ဖို့ကြောက်သွားတယ်။တစ်ဖက်ကအနီအုပ်စုတွေကျတော့ပြည်သူစစ်တပ်မဝင်ချင်ဘူး။မဝင်ချင်တော့နှစ်ဖက်လုံးကမဝင်ချင်တဲ့အတွက်ဘာလုပ်လဲ။မလိုအပ်ဖက်နဲ့မလိုလားအပ်ဖက်နဲ့အာဂရိမှုတွေဖြစ်လာတယ်။လက်ပေးလက်ယူတွေဖြစ်လာတယ်။အဲဒီအာဂရိမှုတွေလက်ပေးလက်ယူတွေကကြာလာတော့ပေါ်လာဟလာတွေဖြစ်သွားတယ်။အိုးဘလိုတွေဖြစ်သွားလဲ။ပြည်သူစစ်ဝင်ရမှကြောက်တဲ့အတွက်ငွေ3သိန်းနဲ့လက်ထိုးတယ်။ပြည်သူစစ်မဝင်ချင်ပတ်စံဘလောက်ပေးရမယ်ဆိုတာမျိုးတွေကကောလာဟလာတွေဖြစ်လာတယ်။ကောလာဟာလာမဘူးတကယ်ဖြစ်နေတာ तू မပေးရတယ် तू မသိလို့ဒီတော့ဒီမှာပါဘောမဆိုတော့ရှောက်ပြောတာအဓိကအရေးကြီးဆုံးကမိမိရဲ့ data အတွင်းမှာเนาะမိမိရဲ့တကယ်လို့လက်နက်ပေးလိုက်လို့ရှင်လေလက်နက်ကင်ပြီးတော့လက်နက်ပေးလိုက်ရဲ့အချိန်မှာပုံကံမှုမလုပ်ဘူးလားဆိုတော့စိုးရင်ချက်လည်းရှိရဲအဲ့ဒီအတွက်ပြည်သူစစ်ဖွဲ့မယ်ဟေးဆိုလို့ရှင်ဖရဲသည်စစ်စင်ကြီးအရင်လုံးမှရမယ်ကဲအပေါ်ဒီရဲ့ဗီဒီယိုကဒီလောက်ပါပဲเนาะခုမှတရားပြန်ပြီးတော့စဉ်းစားကြည့်မိတယ်ဂျပန်ဝတ်ဆောင်နေတဲ့ဟာအစုံเนาะနာတော့အဆက်ပေါင်းတသိန်းနဲ့ထိထားနေမယ်ထင်ပါတယ်နော်ဖွေးပုနာမယ်ဟုတ်ပြီဘာပြောနော်ဘလောက်ပဲရုပ်ကိုပြင်ပြင်စိတ်တက်မကောင်းရင်တော့ဘာမှလှမှာလည်းမဟုတ်ဘူးနော်အဲ့တော့ဒီနေ့ဗီဒီယိုကဒီလောက်ပါပဲနော်ဒီနေ့ဗီဒီယိုကတော့အာမဘိမျိုးအစိုးအောက်ပေါ့နော်တကယ်ပဲဝန်တာစရာဖြစ်ပါတယ်နော်ကဲဗီဒီယိုအဆုံးထိကြည့်တဲ့သူရောက်စီတိုင်းလည်းဝန်တာမျိုးလို့ကျွန်တော်ယုံကြည်ပါတယ်နောက်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်ဆောင်ရအောင်နော် God bless you all